ကျွန်တော်ကိုအကြံလာပြီးရဲ့အဲမာကတ်တာတတယောက်ကတော့ဘာပြောလဲဆိုတော့ admin နေအကုန်လုံးဝိုင်းပြီးတော့ report ထူးကြပါလားတဲ့အဲအဲ့ဒါဆိုလို့ရှိရင်တော့ဖြစ်နိုင်ပါတယ်ဆိုပြီးတော့ပြောပါတယ်ကိုထပ်ဖြိုးနိုင်မိထားတာကအာ Facebook page share ခံရတာအဲ3လကျော်4လနေပါရှိပါပြီ product တွေရဲ့ lower down information တွေလည်းအကုန် provide လုပ်ပြီးပါပြီရဲ့ live chat လည်း15ခါလောက်ရှိပါပြီရဲ့ process တွေအရင်ကြံကြာနေလို့ပါ hack ခံရတာပြန်ရနိုင်ချေရှိတာအဲကြာကြာတော့တနည်းနည်းအဲ့လိုကြာနိုင်တာညံ့ညံ့လေးပြန်ရအောင်မလုပ်တင်လဲတဲ့အာကျွန်တော်ခုနကလည်းကျွန်တော်ပြောလိုက်တယ်ပေါ့နော်ဟိုကျွန်တော်ရဲ့အာကျွန်တော်ရဲ့တကယ်ချင်းအတိပေါ်လေတကယ်ကျွန်တော်မဟုတ်အတိတယောက်ရဲ့ page ကိုလည်းအဲ့လိုမျိုးကျွန်တော်လုတ်ပေးတာ3-4လလောက်ကိုကျွန်တော်15ခါမကအောင်ကျွန်တော်တရက်ကို2ခါလောက်ကိုကျွန်တော်ပြောနေတာကျွန်တော်အဲ့လည်းမရဘူးကျွန်တော်ဟိုအကြံလာပြီးရဲ့အဲ marketer တယောက်ကတော့ဘာပြောလဲဆိုတော့ admin နေအကုန်လုံးဝိုင်းပြီးတော့ report ထူးကြပါလားတဲ့အဲ့ဒါဆိုလို့ရှိရင်တော့ဖြစ်နိုင်ပါတယ်ဆိုပြီးတော့ပြောပါတယ်ကျွန်တော်အဲ့ဒီဟာတော့ဟိုဘက်ကပြန်ပေးမှာပဲရနိုင်တဲ့အခြေအနေတစ်ခုဖြစ်နေတာပေါ့နော်